ကာဝေးပူပေါင်းဆောင်ရွက်မှုတဘောတူညီချက် EDC အရာဝင်ရောက်ဝင်ရှိတဲ့စစ်ကမ်းများမှာအမေရိကန်တို့နေနဲ့ထိုင်ဝမ်ကိုကာဝေးရွတ်အသုံးပြုဝယ်ရှိတဲ့လက်နက်များကိုတူလောင်ခွင့်ပေးတော့မှာမဟုတ်ကြောင်းဖလော်ရင်ဘက်ကငြင်းဆိုခဲ့တာနဲ့ပတ်သက်ပြီး South China Morning Post အနေနဲ့ဖော်ပြထားပါတယ်။အမေရိကန်နေနဲ့2014ခုနှစ်တဘောတူညီချက်မှာမပါဝင်တဲ့အရာများကိုလုံဆောင်ဝင်ရှိမှာမဟုတ်ဘူးလို့လည်းဖလော်ပိုင်နိုင်ငံခြားရေးဝန်ကြီး Eric Manolo ကပြောပါတယ်။EDC ကိုမတက်ဆိုင်တဲ့နိုင်ငံတစ်ခုမှာဖိလစ်ပိုင်ကိုအသုံးပြုသွားရင်ရည်ရွယ်ထားခြင်းမရှိဘူးလို့ရှင်းပြကြောင်းမာနာလိုကဗိုလ်တော်ဝန်နဲ့လွှတ်တော်ကြားလာမှုတစ်ခုမှာပြောခဲ့ပါတယ်။အစိုးရရဲ့ပင်မနိုင်ငံခြားရေးမူဝါဒများကအားလုံးနဲ့မိတ်ဆွေဖြစ်ရန်အတွက်တာဖြစ်ကြောင်းပြောကြားခဲ့ပြီးလုံခြုံရေးသဘောတူညီချက်ကအစိုးရရဲ့သဘောထားကိုထင်ရှားနေစေမယ်လို့လည်းကတိပေးပါတယ်။ဖိလစ်ပိုင်အစိုးရအနေနဲ့ EDC ရဲ့စစ်ကမ်းများမှာအမေရိကန်တပ်များကိုလောင်စာဖြည့်ခြင်းပြုပြင်ခြင်းနဲ့အင်အားဖြည့်သိမ်းခြင်းတို့လုံဆောင်ခွင့်ပြုတော့မှာမဟုတ်ကြောင်းလည်းဖိလစ်ပိုင်ဝန်ကြီးကပြောပါတယ်။ဖလပိုင်တမန်ရဲ့မောင်နှမတစ်ဖြစ်လဲလွတ်တော်အမတ်အုပ်ဖြစ်သူအီမီမာကော့စ်ကကြားနာမှုအတွင်းတပ်စခန်းနေရာများရွေးချယ်မှုနဲ့ပတ်သက်တဲ့အဓိကအကြောင်းရင်းများကိုမေးမြန်းခဲ့ပါတယ်။ယခုလအစောပိုင်းမှာဖလပိုင်အစိုးရကထိုင်ဝမ်ရေလက်ကြားနဲ့အငင်းဘွားတောင်တရုတ်ပင်လယ်အနီးရှိစစ်စခန်းနောက်ထပ်၄ခုထံအမေရိကန်တပ်များဝင်ရောက်အုံပြုခွင့်ပေးခဲ့ခြင်းကြောင့်အမေရိကန်တို့အုံပြုနိုင်တဲ့ဖလပိုင်မှာတပ်စခန်းအရေးတော်မှာ၉ခုအထိမြင့်တက်လာခဲ့ပါတယ်။EDC ရဲ့တဘောတူချက်အရာအမေရိကန်တပ်များကကာလာရှိတပ်ဆွဲရင်တပ်များရှေ့ပြောင်းခြင်းနဲ့စစ်ကမ်းများမှာအဆောက်အအုံများတိစောက်အသုံးပြုခွင့်ရှိပါတယ်။မာကော့စ်ရဲ့မဲခွန်းကိုကာဝေးဝင်ကြီးကာလီဒိုဂါဘတ်စ်ဂျူနီယာကအဆိုပါစကမ်းများကိုဖိလစ်ပိုင်ရဲ့အားနည်းတဲ့မြောက်ပိုင်းနဲ့အနောက်ဖိလစ်ပိုင်ပင်လယ်မှာရေချောင်းအချိုးစီးပွားကိုကာကွယ်ရန်ရွေးချယ်ခဲ့တယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။အစိုးရအဖြစ်ကိုသဘောမချတဲ့မာကော့စ်ကသူမနဲ့နိုင်ငံမြောက်ပိုင်းမှာတန်ခါတိုင်များအနေနဲ့မြောက်ပိုင်းဒေတာဟာအန္တရာယ်ရှိနေတယ်လို့မထင်ကြောင်းလဲပြန်လဲတုတ်ပြန်ခဲ့ပါတယ်။ဖလပိုင်ဆိုရကအထူးစည်းဝါးစုံနဲ့ရေပိုင်းနဲ့တင်ရှိရာတောင်ရုပ်ပင်လယ်အရှေ့ဘက်အစိပ်ပိုင်းများကိုရည်ရွယ်ပြီးအနောက်ဖလပိုင်ပင်လယ်လိုရည်ညွှန်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။မာကော့စ်ကဖလပိုင်ရဲ့စစ်ဘက်တုံးပစိများကိုအစစ်မြင့်တင်ရေးမှာ EDC ရဲ့အခန့်ခန္ဓာအပြင်ပြင်ပခောက်ခွဲမှုတွေအဘယ်ကြောင့်များနိုင်ငံခြားသားများအပေါ်မိခိုနေရပါတယ်လို့ထပ်မံမေးခွန်းထုတ်ခဲ့ရပါ EDC ရဲ့အစစ်မြင့်တင်ရေးလုပ်ငန်းများကမဟာမိတ်များနဲ့စုပေါင်းအင်အားဖြင့်တိုင်းပြည်ကိုကာကွယ်ရေးပြင်ဆင်ရန်ရည်ရွယ်တယ်လို့ Gabas ကပြန်လည်ဖြေကြားခဲ့ပါတယ်စစ်စခန်းအသင်းများထံအမေရိကန်တပ်များဝင်ရောက်ခွင့်ပေးခြင်းကဖိလစ်ပိုင်နိုင်ငံအတွင်းလူသားချင်းစာနာမှုနဲ့တဘာဝဘေးအန္တရာယ်ဆိုင်ရာတုံ့ပြန်မှုများပြုလုပ်ရန်ရည်ရွယ်ချက်လာဖြစ်ကြောင်းဖိလစ်ပိုင်နဲ့အမေရိကန်တို့ကပြောဆိုထားပါတယ်။ထို့သောအဆိုပါဖြစ်ရှင်းမှုအပေါ်တရုတ်ဘက်ကလက်ခံနိုင်ခြင်းမရှိဘဲ EDC ရဲ့သဘောတူညီချက်ကိုပြင်းပြင်းထန်ထန်ဝေဖန်ခဲ့ပြီးအမေရိကန်ကိုသူတို့ရဲ့အကျိုးစီးပွားအတွက်ထိုင်ဝမ်ရေလက်ကြားတစ်လျှောက်အခြေအနေများကိုဝင်ရောက်ဆော့ဖတ်ရေးအားတာချက်ဖြစ်စေတယ်လို့လည်းစွပ်စွဲထားပါတယ်။